တော်မျိုးကိုကောင်းကင်တမန်တွေကတွားလိုက်တဲ့အခါမှာအာဗရာဟံကထာဝရဘုရားရှေ့မှာယက်လျက်နေတယ်ယက်နေတာပဲမဟုတ်တော့အာဗရာဟံကဒီနေ့အာဗရာဘုရားထံကိုချဉ်ကပ်တယ်ဆိုတဲ့အကြောင်းဒီမှာပြောထားတယ်ตา၍နီးတဲ့အရက်ကိုတွားတယ်လို့ပြောတယ်ตา၍နီးအဲ့ဒီဘုရားနဲ့ตา၍နီးဖို့ရန်အတွက်ချဉ်ကပ်တယ်လို့ပြောထားတာဖြစ် came closer လို့သုံးထားတာဖြစ်ตา၍နီးကပ်စွာတွားတယ်မတည့်ရက်နေတဲ့အခြေအနေကနေပြီးတော့ตา၍နီးကပ်စွာတွားတယ်ဘုရားရှိခိုးတိုးဝင်ချဉ်ကပ်တယ်အဲ့လိုချဉ်ကပ်တဲ့အခါမှာအာဗရာဟံကပြောတယ်ကိုရောတောတော်မြို့မှာယုံကြည်သူအယောက်90ဖြောင့်မတ်တော်သူ90ရှိရင်ဖြတ်စည်းမလားကိုရောအဲ့ဒီမှာစပြီးဈေးစစ်တာဖြစ်ဘုရားကလည်းပြောတယ်90ရှိရင်ငါမဖြတ်စည်းဘူးဒါဆိုရင်အာဗရာဟံနဲ့ဘုရားနဲ့ယဉ်နီးတယ်ဆိုတာအာဗရာဟံကဒီတိုင်းနေလို့ယဉ်နီးတာမဟုတ်ပါဘူး तू ကဘုရားရှိခိုးအမြဲတမ်း come closer အမြဲတမ်းအနီးကပ်ချဉ်ကပ်တတ်တော်သူဖြစ်တယ်ဘုရားထံကိုတာ၍နီးဖို့အမြဲတမ်းအာဗရာဟံကချဉ်ကပ်တာဖြစ်တယ်ဒါကြောင့်အနိကချင်းကပ်ပြီးပြောတဲ့စုတောင်းခြင်းကိုဘုရားကနားညောင်းတယ်။90ရှိရင်မဖြတ်စည်းဘူး။30ရှိရင်မဖြတ်စည်းဘူး။30ရှိရင်ငါလုံးဝမဖြတ်စည်းဘူးစိတ်ချအာဗရာဟံ။အာဗရာဟံလက်30လောက်မှရက်လိုက်။ရက်လိုက်တဲ့အတွက်ကြောင့်ဆက်ပြီးသူ9ယောက်ကိုတော့တယောက်လို့ထပ်ပြောရင်ဘုရားကထပ်ပြီးလက်ခံမှာဖြစ်တယ်။ဒီနေ့ဘုရားကตาอยู่นี้สัวชิงกัดเดตุหลูเรเยสุตองแจกโนาญาวเนพยาဖြစ်อาบรามพยาเนยินดีปีดาเวพยาเยลีลาติปีดาเวพยาเอาไลปีดาเวพยาสกานาถองปีดาเวดาบิเมพยาโกပြောတော့เมซุยพยาทခင်โกตูอะดีต้อดงเกษาตุเกษาတော့မဟုတ်ပါเนาะตุเกษาตุကလေးရဖို့အတွက်တော့พยาเนนีกัดสัวตุမအဲ့လောက်ကြီးမသွားဘူး။ဒါပေမဲ့ तू တောတော်မျိုးအတွက်ကိုစားပြုတ်ဖို့အတွက်ဖယားနဲ့ came closer လို့အဲ့ဒီမှာပြောထားတာဖြစ်။အနီးကပ်သွားတယ်။ဖယားနဲ့အနီးကပ်ဆုံးချင်းကပ်ပြီးတော့ तू ကအဲ့ဒီအရာကိုပြောတယ်။အဲ့ဒီခါမှာဖယားကနားထောင်တာဖြစ်။ယေရှုလောကကိုလာတဲ့အခါမှာလဲယောဂတေတွေအများကြီးပါပဲ။ဟာအနာယောဂတေတွေအများကြီးပဲ။မျက်စိမမြင်တဲ့လူလည်းအများကြီးပဲ။ဒါပေမဲ့ယေရှုရှိကိုလာတဲ့ချင်းကပ်တဲ့သူတွေကိုအနာယောဂငြိမ်းပေးတဲ့ဖယားဖြစ်တယ်။ဗာတိမဲက तू ကနဲ့ तू နော်သူ့အခြေအနေနဲ့သူရှိပြီးသားပဲမျက်စိမမြင်တဲ့အရာတစ်ခုကြောင့် तू ကဒီတိုင်းမနေဘူးယေရှုသူ့အနာကဖြတ်သွားတာပဲဒါပေမဲ့အော်ယေရှုတော့ငါအနာကဖြတ်သွားပြီးငါမျက်စိကန်းနေတာ तू တွေ့ပါလျက်နဲ့ငါ့ကို तू ကဂရုမစိုက်ပဲထားခဲ့တယ်ဆိုတော့ तू ငါ့ကိုမျက်စိမဖွင့်စေချင်လို့နေမှာပေါ့ဆိုပြီးတော့မနေဘူးနော်အဲ့ဒီဗာတိမဲကအော်တယ်ဒါဝိရဲ့သားတော့ယေရှုကျွန်တော်ကိုကယ်မပါလို့အော်တဲ့အခါမှာယေရှုကလာခဲ့ခေါ်ပြီးတော့နော်သူ့ကိုအဲ့ဒီမျက်စိကိုပြန်မြင်စေတဲ့ဖရာဖြစ်တယ်။သွေးသွနာဆွဲတဲ့အမျိုးသမီးကနော်အိမ်မှာဘလောက်ပဲယောဂခံစားနေရပါစေဘလောက်ပဲသိခါနီးဖြစ်ပါစေယေရှုနာကောင်ကချင်းကပ်မယ်၊တွားမယ်၊ဘဘွားတော်ကောင်ကတို့မယ်ဆိုတဲ့ယုံကြည်ခြင်းနဲ့ချင်းကပ်တဲ့အခါမှာအနာယောဂငြိမ်းရတဲ့အခွင့်ကိုရတာဖြစ်တယ်။ယေရှုကသူ့ကိုလည်းမသိပါဘူး။သူ့နာမည်လည်းစာထဲမှာမပြောထားပါဘူး။မျက်မမြင်တဲ့သူ့တော်မှပြောထားသေးတယ်ဘာတိမဲဆိုပြီးပြောထားသေးတယ်သူ့နာမည်နော်တိမဲရဲ့သားဗာတိမဲနာမည်နဲ့တကွာပါသေးတယ်ဒီအမျိုးသမီးကနာမည်မပါသွေးသွနာဆွဲသောအမျိုးသမီးလို့ပဲပြောတယ်အဲ့ဒီအမျိုးသမီးကအိမ်မှာအနာရောဂါခံစားနေရတယ်ယေရှုလည်းရှိတယ်သူ့ရက်ွက်မှာသူ့မျိုးမှာယေရှုလည်းရှိတယ်တည်င်းတော်ကိုလည်းကြားတယ်အဲ့နားမှာပဲရှိနေတာပဲယေရှုလည်းမဲ့သူ့အိမ်မှာရောဂါဖြစ်နေတယ်မပြောက်သွားပါဘူးအဲ့တော့ယေရှုနဲ့အနီးဆုံးကိုသူသွားတာဖြစ်တယ်ယေရှုနဲ့အနီးဆုံးကိုသွားယေရှုရဲ့ဘဝတော်ကိုတို့လိုက်တဲ့ခါမှာကျမ်းမာချင်းတကိုးတော်သူ့အထဲကိုရောက်လာတာဖြစ်စီးထွက်လာတာဖြစ်ဖယားနဲ့အနီးကပ်အချင်းယူတော်သူတွေအားဖြင့်ဖယားရဲ့တကိုးတော်ကိုသိမြင်ရမယ်အနီးကပ်ရှိတဲ့သူနဲ့အဝေးမှာရှိတဲ့လူနဲ့မတူပါဘူးအဲ့လိုပဲဖယားထံကိုအနီးကပ်ချင်းကပ်တဲ့လူကအများရန်စုတောင်းချင်းချင်းရဲ့အဖြေကိုတည်ဆောင်လာတော်သူဖြစ်တယ်အာဗရာဟံလိုပဲစုတောင်းချင်းအဖြေချက်ချင်းရတယ်နော်အဲ့ဒီအရာတွေကိုတည်ဆောင်လာတယ်တကိုးတော်တွေကိုတည်ဆောင်လာတယ်ယေရှုနဲ့အနီးကပ်ချင်းကပ်ပြီးနေတဲ့တပည့်တော်တွေဟာနှုတ်ကပတ်တော်နဲ့နဲ့ရာတွေကိုတီးခွင့်ရတယ်နော်ယေရှုထံချင်းကပ်ဖယားထံကိုချင်းကပ်တဲ့သူကအများတားဖယားရှိကဘိတ်သိမ့်ခြင်းတကိုးတော်နမိတ်လက္ခဏာတွေဖယားရှိကအရာခတ်သိမ့်ကိုတည်ဆောင်နိုင်တော်သူဖြစ်တယ်အဲ့ဒီအရာတွေကိုကိုအားဖြင့်လူတွေကိုစီးစင်းသွားစေတယ်ဒါကြောင့်မလို့ဖယားထံကိုအနီးကပ်ကျမတို့ချင်းကပ်ရမယ့်ကာလကဒီကာလပဲဖြစ်